မင်္ဂလာပါကျွန်တော်ဗရနီမှာဒုတိယပိုင်းကိုဆက်လက်ဖော်ပြပေးတော့မှာဖြစ်ပါတယ်ပထမပိုင်းကိုနောက်ထောင်ကျင်နဲ့ကြည့်ကျင်နဲ့ဆိုရင်တော့ comment လင်မှာဝင်ကြည့်လို့ရပါတယ်ခင်ဗျာစိုးရအောင်ကိုအရှင်ဖမ်းမိရင် socialist party နဲ့ဗိုလ်ချုပ်လုံခြံခံရမှုဘယ်လိုဆက်ဆက်နေရဲဆိုတာပေါ်မှာပဲဆိုပြီးတို့ပြည်သူရဲဘော်တွေကလည်းဒီကောင်ကိုလိုက်ရှာတာပဲမတွေ့ဘူး socialist party ခိုင်းတာဘကိုးဗိုလ်ချာညွတ်နဲ့ဗိုလ်တယောင်ညီပတိသာစီမံကိန်းအထူးရာရှိ master chief ကမှောက်ပြီးကွယ်လွန်သွားတဲ့အတွက် master chief တယောင်တို့ခေါ်တဲ့သူတို့ကပကိုးဘက်မှာစောရံတော်ကိုအရင်ဦးစွာဖမ်းမိပြီးချုံနောင်ခေါ်ဆောင်တော်စဉ်ကားပေါ်မှာထပ်မံထွက်ပြေးတဲ့အတွက်ပကိုးစေမိုင်ကုန်းထိပ်မှာပြတ်တက်လိုက်ရပါတယ်ဆိုတဲ့ဇလန်းနဲ့ညီကုန်းချုပ်သွားတယ်ကွာဒီဇလန်းကိုမယုံဘူးအမေရိကန်သမ္မတကနေဒီကိုလှုပ်ကြံတဲ့ Oswell ဆိုတဲ့တရားခံကိုကနေဒီအတွက်နာကြီးဒေါသထွက်နေသူကထပ်မံတက်လိုက်သည်ဆိုတဲ့ဇလန်းမျိုးလိုပါပဲနောက်မှစဉ်းစားကြည့်တော့ဦးစောကိုမထီတထီသွားလှုပ်ကြံအောင်ဆောင်တဲ့ရန်ကုန်ဘားဆွေလဲ Socialist Party က ECT ရောက်ဖြစ်နေပြီးငါတို့ပြည်သူရဲဘော်အဖွဲ့ကကားကိုမလိန်တပတ်နဲ့စစ်ယူနီဖောင်းယူဝတ်ပြီးတရုတ်ဆောင်ခဲ့တာတွေဟာဗိုလ်ချုပ်နဲ့တို့တိုင်းပြည်ပြည်သူရဲဘော်တွေအားလုံးဆိုရှယ်လစ်တွေနဲ့နိုင်ငံရေးစင်ကွက်ထဲမှာစတေးခံခဲ့ရတာပါဒီဇလန်းကိုဘလို့မှရှင်းလို့မရဘူးကွာလို့ဗိုလ်ဆက်အောင်ကဆက်ပြောပါတယ်ထပ်ပြောပြအောင်မယ်ဒီအကြောင်းကမမတ်ကြီးဗိုလ်ချုပ်ကတော့ဒေါခင်ကြီးကငါ့ကိုပြောခဲ့တာပါလို့လဲဆိုက1948ခုနှစ်ဇူလိုင်19မှာဗိုလ်ချုပ်ဆန်းလှုပ်ကြံခံရစဉ်အချိန်မှာပြည်ရေးဝန်ကြီးဦးကျော်ငိမ့်နဲ့ကိုယ်စားလှယ်အဖွဲ့ဝင်အချို့ဥရောပသို့ရောက်ရှိနေကြောင်းအဆိုပါမြန်မာကိုယ်စားလှယ်အဖွဲ့ဟာ1948ခုနှစ်ဇွန်လ19ရက်နေ့ကရန်ကုန်ကထွက်ခွာသွားခဲ့ပြီးတခင်တို့ဦးဆောင်၍ဦးကျော်ငိမ့်ဦးတင်ထွတ်ဦးကိုကိုကြီးဗိုလ်ထွန်းနဲ့ဗိုလ်ခင်မောင်ကလေးတို့နဲ့အတူအခြားသူများလည်းပါဝင်ကြောင်းစနေရက်9လ48ခုနှစ်မှာဦးနှုပါဝင်တဲ့ကိုယ်စားလှယ်တချို့မြန်မာနိုင်ငံသို့ပြန်လည်ရောက်ရှိခဲ့တော်လဲပြည်ရေးဝန်ကြီးဦးကျော်ငိမ့်နဲ့ဖွဲ့ဝင်ချို့ဥရောပမှာကြန့်ရှိနေခဲ့ပါတယ်ဗိုလ်ချုပ်တို့လှုပ်ကြံခံရတဲ့ဂျီနန်တရင်မြန်မာနိုင်ငံမှာပြည်ထရေးဝန်ကြီးဦးကျော်ညင်းတို့အဖွဲ့ထံပြပို့ရောက်ရှိချိန်မှာ၎င်းတို့ဟာဇက်ပွဲတစ်ခုမှာတောက်စားနေကြခြင်းဖြစ်ကြောင်းဗိုလ်ချုပ်လှုပ်ကြံခံရသည့်တရင်ကြားရတဲ့အချိန်မှာမြန်မာကိုယ်စားလှယ်အဖွဲ့ဝင်တို့ဟာမူးမူးယူးယူးနဲ့ငါတို့အကြံအောင်ပြီလို့ထောက်အော်ခဲ့ကြောင်းတရင်ကိုမြန်မာကိုယ်စားလှယ်အဖွဲ့ဝင်အချုပ်ခံအပြင်ထူးထူးခြားခြားဒေါကင်ကြီးကရရှိထားကြောင်းပြောကငါခင်မုန်းကိုဒီလိုတွေတော်တော်ရုံမာကြတာပဲလို့မက်ခင်ကြီးကပြောဘူးလေလို့ဘိုဆက်အောင်ကပြောခဲ့ပါတယ်အဖွဲ့ဝင်တွေပါဝင်ခဲ့သူတူဖြစ်တဲ့ဦးတက်ထွန်းဟာဗိုလ်ချုပ်အောင်ဆန်းလှုပ်ကြံခံရမှုကိုစုံစမ်းဖော်ထုတ်နေစဉ်1948ခုနှစ်ဒီဇင်ဘာလအတွင်းတညမှာယခုဘောင်ကျော်လန်းနဲ့အနော်အထာလန်းထောင်ဒီအတွင်းဝင်ရုံကိုလှမ်းမြင်နိုင်တဲ့နေရာမှာကားပေါ်မှာထောင်ထားတဲ့လက်ပြဘုံပောက်ကွဲလို့ဒရိုင်ဘာနဲ့အတူတည်ဆုံသွားခဲ့ပါတယ်၎င်းတို့ရဲ့အလောင်းကိုပတ်စပါလာအစိုးရကရခင်လှုပ်ကြံခံရသောနိုင်ငံတော်ခေါင်းဆောင်ကြီးများအုပ်ခုနောက်ဘက်မှာထပ်မံမြုံနိုင်ပေးလိုက်ခြင်းနဲ့အကြောင်းပြချက်မရှိတရားခံမရှိဘဲတည်ဆုံသွားသူနှစ်ဦးကိုဖတ်စပါလာအစိုးရဟာအာဇာနည်ပိမံမှာဘယ်ကြောင့်နေရာချထားခဲ့တာစဉ်းစားရင်ခေါင်းဆောင်မှာအမှန်ဖြစ်ပါတယ်။ဘိုးဆက်အောင်ကငါရန်ကုန်ဘဆွေကိုဥစောကိုအပိုင်တန်ပြီးဖြစ်တင်ပေးခဲ့တဲ့လက်ပြဘုံထောင်ကြီးဟာဥတင်ထွတ်လှုပ်ကြံခံရပုံနဲ့ပုံစံတူဖြစ်ပါတယ်။ဒီကောင်နောက်ပိုင်းပြန်တွေ့တော့မင်းငါပြောတဲ့နေ့တိုင်းဥတင်ထွတ်ကိုစစ်တပ်မှာနေရာမပေးချင်တော့ရှင်းလိုက်တာမဟုတ်လားလို့မေးကြည့်ရဲ့။ဒီကောင်ကဝင်လည်းမခံညင်လည်းမညင်ပဲပြုံးနေတယ်လို့ဆိုတဲ့စကားကိုကြားရတဲ့အခါထူးခြားစမ်းကြယ်တဲ့ကံကြမ္မာကိုကျွန်တော်အော်အုံလုံးသွားပြီးပါတယ်မိမိကိုအမှတ်တရဘက်ကလိုက်တဲ့ရှင်းနေဖြစ်အောင်သင်ကြားပေးပါဟူသောဩဝါဒနဲ့ရှင်းနေပညာသင်ပေးခဲ့တဲ့လက်ဦးဆရာတွေကတရားခံမပေါ်ဘဲအာဇာနည်ပိမံမှာမြင့်မြတ်ခံရတဲ့ဦးတင်ထွေးရဲ့ညီဦးစောရဲ့နိုင်ငံတော်လှုပ်ချမှုခုံရုံးဥက္ကဋ္ဌဆရာကြီးဦးကျော်မြင့်၎င်းတို့ရဲ့သမီးဆရာမဒေါ်တင်နေမြင့်နဲ့ဆရာဦးထဲဦးရဲထွန်းတို့ဖြစ်ကြပါတယ်နိုင်ငံတော်လှုပ်ချမှုတရားခံအစစ်မှန်ကိုဖော်ထုတ်နိုင်မယ်လို့ယုံကြည်လို့ပြောပွဲချက်တွေကိုပြောပြခြင်းဖြစ်တယ်လို့ဗိုလ်ဆက်ရောင်တာဝန်ပေးခြင်းခံရတဲ့သူဟာအဆိုပါဦးထင်ထွန်းနဲ့တကွနိုင်ငံတော်လှုပ်ချမှုခုံရုံးဥက္ကဋ္ဌမိသားစုနဲ့ပတ်သက်နေသူဖြစ်ကြောင်းဗိုလ်ဆက်ရောင်တယောက်တိမသွားခဲ့ပါဘူးဗိုလ်ဆက်ရောင်ဟာဗိုလ်ချုပ်အောင်ဆန်းကိုနိုင်ငံရေးထောင်ချောက်ဆင်ခွင်နဲ့အဓိကလှုပ်ချမ်းသူအစစ်ဟာဆိုရှယ်လစ်ပါတီခေါင်းဆောင်များသာဖြစ်တယ်လို့အဆိုင်မှာယုံကြည်စွာနဲ့အင်းစိန်ထောင်6တိုက်အတွင်း1945ခုနှစ်46 48ခုနှစ်နိုင်ငံရေးခြေနေများကိုတုံ့တက်ပြီးအချိန်ချင်းပြောခဲ့ပါတယ်။အစ်စ်ပြောင်းလာတဲ့ထောင်ပိုင်ဥပိုးကြီးထံကအခန်းခွဲရမယ်ဆိုတဲ့အတွက်ကြောင့်ဘိုဆက်အောင်နဲ့သူ့အမှုတွေများဗိုလ်ကြီးဆိုင်ကျော်ဝင်းအခန်းသို့ပြောင်းရွှေ့သွားကြပါတယ်။ရပိုင်တွင်နှလုံးရွက်ကဖောက်ပြီးအင်းစိန်ထောင်စေးရုံသို့ပြောင်းရွှေ့ထားရမှာဘိုဆက်အောင်ကွယ်လွန်သွားခဲ့ပါတယ်။ဘိုဆက်အောင်အင်းစိန်ထောင်တွင်ကွယ်လွန်ပြီးမကြာမီမှာပဲလယ်ဝေးသခင်ကြီးရှင်တယောက်ထောင်ထဲရောက်လာခဲ့ပါတယ်။ဘိုဆက်အောင်ပြောတဲ့နိုင်ငံရေးလှုပ်ချက်မှုဆိုင်ရာတမိုင်းကြောင်းကိုဆက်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 မမင်းနိုင်ခင်မှာရုတ်တရက်ကွယ်လွန်သွားတဲ့ဘိုဆက်အောင်ရဲ့အဖြစ်ကိုသင်ခန်းစာယူပြီးလေဝေးသခင်ကြီးရှိန်မကွဲလို့မီဘိုဆက်အောင်ပြောထားတဲ့နိုင်ငံကျော်လှုပ်တယ်မှုတမိုင်းထောက်ထားကိုမှန်မှန်၎င်းရဲ့ထင်မြင်ချက်ပြီးဖို့
နောင်နောင်သားများအဖြစ်မှန်ဆင်ခြင်သိရှိနိုင်ရန်အတွက်ပြောပြပါရန်ထောင်ဝန်ထမ်းကနေတဆင့်အကူအညီတောင်းခံခဲ့ပါသည်။တခင်ကြည်ချိန်ထမ်းမှစာတို့စောင်းကိုလက်ခံဖတ်ရှုရတဲ့အခါမှာဘိုးဆက်အောင်ပြောထားသည့်ထက်ပိုမိုတိကျတဲ့အချက်လက်များကိုတီးခွင်ရခဲ့ပါသည်။တခင်ကြည်ချိန်ဟာဦးစောထံကတင်ဆက်ရမယ်တဲ့ဆိုရှယ်လစ်ပါတီစည်ရေးကောင်းဆောင်စောရံအောင်ရဲ့တနက်နံပါတ်ကိုအလွတ်ရနေပြီးစာနဲ့ရေးပေးခဲ့ပါတယ်။စောရံအောင်ဟာဘကိုးဆယ်မန်ကုန်းမှာထွက်ပြေးတဲ့အတွက်လိုက်ဖမ်းဆင်ပြစ်တက်လိုက်ရတယ်ဆိုတာမှန်မှန်ကြောင်းတမင်တပ်ပြစ်ချင်းဖြစ်ကြောင်းစောရံအောင်ရဲ့လုပ်ရဟာဆိုရှယ်လစ်ပါတီအတွက်တိတ်ခါကြစရာဖြစ်နေပြီးဇလန်းမရှုပ်အောင်ဗိုလ်ချုပ်ညွန့်ကိုတပ်ပြစ်လိုက်ခြင်းဖြစ်တာလို့အတိအကျပင်စာပြန်ခဲ့ပါတယ်။တခင်ကြည်ချိန်ထံနိုင်ငံတော်လုံခြုံမှုအကြောင်းစုံစမ်းရကြမှာ၎င်းဟာဆိုရှယ်လစ်ပါတီကဘကိုးရုံးမှအရှိရှမ်းမှာနေမဝင်ဘရင်တစုပမာတကိုးထွားခဲ့သူဖြစ်ပြီး၎င်းနဲ့ခေတ်ပြိုင်ဆိုရှယ်လစ်ပါတီဗဟိုဦးစည်းအဖွဲ့ဝင်ရန်ကုန်ဗားဆွေတို့ဟာရင်းနှီးသူများဖြစ်ကြောင်းဆိုရှယ်လစ်ခိုင်းသာဗိုလ်မှူးချုပ်မောင်မောင်ကိုဗိတိလာကကရင်ပြည်နယ်တန်တောင်နယ်ဘက်သို့ KNDO များဖမ်းဆီးခေါ်ဆောင်သွားစေရန်ကုန်ဗားဆွေကကဲတရန်ကြိုးစားတဲ့အရက်သားပျောက်ကြားကွန်မန်ဒိုအဖွဲ့မှလည်းတခင်ကြည်ချိန်ရဲ့တပ်ဖွဲ့ဝင်များပါဝင်ကြောင်းရန်ကုန်ဗားဆွေရေးတဲ့ချီလီတော်လဲနဲ့တက်ယူရတဲ့မြေကြီးတပေါက်စာအုပ်များမှာအရေးအမှတ်ဖော်ပြထားခဲ့တာကိုသတိရလို့မှန်းဆမေးမြန်းကြည့်ခဲ့ရမှာအထက်ပါအတိုင်းပြည်သူရဲဘော်ဘူဆက်ရောင်ရဲ့ပြောကြားချက်ကိုဆိုရှယ်လစ်ဂိုင်းသားတခင်ကြည်ရှင်ကထပ်မံဖြည့်ဆွတ်ထောက်ခံချက်ကိုရရှိလိုက်ခြင်း1963ခုနှစ်သမရကနေဒီလုံခြံတပ်ဖက်မှုမှာလီဟာဗေးအော့စ်ဝက်ဦးရဲမဟုတ်မဟုတ်အမေရိကန်အစိုးရနဲ့ပြည်သူများဟာလုံခြံတပ်ဖက်မှုမှတ်တမ်းများပြန်လည်စစ်ဆေးသုံးသပ်ရေးအဖွဲ့ကိုပြန်လည်စစ်ဆေးရန်တာဝန်ပေးခဲ့သလိုပြည်ဝဲထောက်တာဆာရွက်6000ကိုပြည်သူလူထုကိုအသိပေးပြသခဲ့တဲ့အဖြစ်နဲ့မြန်မာနိုင်ငံပြည်သူများနဲ့ခေတ်ဆက်ဆက်အစိုးရတို့ရဲ့ဗိုလ်ချုပ်အောင်ဆန်းပါဝဲအာဇာနီကောင်းဆောင်များကိုလုံခြံမှုအပေါ်စိတ်ဝင်စားမှုအတိုင်းအတာမနှိုင်းယှဉ်တဲ့ကြွားချမှုမျိုးဖြစ်ရတဲ့အတွက်အကြောင်းတရားကိုလည်းအော်အော်ရပါတယ်။ဒါကြောင့်ပူပြီးစူးစမ်းဆင်ခြင်ရပါတယ်။1989ခုနှစ်90ခုနှစ်ဝန်းကျင်ကအင်းစိန်ထောင်ထဲမှာဗိုလ်ဆက်ရောင်ပြပြခဲ့တဲ့နိုင်ငံတော်လုံခြံမှုတရားခွင်အစစ်မူလစီမီကိုသူနဲ့တခင်ကြည်ရှင်ပါဇက်ပြောနဲ့ဖော်ထုတ်ရဆန္ဒမရှိတဲ့အတွက်2011ခုနှစ်နှစ်လယ်ပိုင်းမှာတာယာရီထောင်အတွင်းမှာရှိတဲ့တိုက်ခန်းအတူနေနိုင်ငံရေးအကျဉ်းသားဥက္ကမောင်အေမီသားစုကဖတ်ရှုရန်ပေးပို့လိုက်တဲ့ဂျာနယ်ဟောင်းတစ်ဆောင်ကမမျှော်လင့်တဲ့အထောက်အထားတစ်ခုကိုစတင်ရရှိခဲ့ပါတယ်။ဗိုလ်ဆက်ရောင်နဲ့တခင်ကြည်ရှင်တို့နှုတ်မှပြောခဲ့တဲ့စောရံအောင်ဆိုသူဆိုရှယ်လစ်ပါတီစည်ရေးကောင်းဆောင်ရဲ့အကြောင်းဟာနိုင်ငံတော်လုံခြံမှုအမှုတွေမှာစုံနောက်မင်းကြီးဦးထွန်းနောင်အောင်ဦးစောရဲ့ရှင်နေကားတစ်ပတ်နဲ့ဘာတာနဲ့ရဲ့မင်းမြန်ချက်နဲ့ဦးထွန်းနောင်အောင်ရဲ့အဖြေတို့မှာပါဝင်နေကြောင်းအော်ဆရာကောင်းတော့အောင်ဆက်ဆက်မြမြဲတာယာရီထောင်ထဲမှာရှိတဲ့တဲ့ကိုရောက်ရှိလာခဲ့ပါတယ်။30ရက်10လ48ခုနှစ်ရက်စွဲပါမြမအလင်းသတင်းစာမှတ်တမ်းနိုင်ငံတော်လှုပ်ချက်မှုကြီးပြည်တော်စုနဲ့ဦးစောသတင်းမှတ်တမ်းတင်သတင်းတော့မင်းမျိုးချစ်ဆွေ20ရက်3လ2021ခုနှစ်တင်ကနေတွေမော်နီတာစာ14/25ဆုံတော့မင်းကြီးဦးထွန်းနောင်အောင်ရဲ့စစ်ခံထွက်ဆိုချက်တရားခံဦးစောရဲ့ရှင်းနေတဲ့ Curtis Bennett နဲ့ Vatanet တို့ရဲ့မင်းမြန်ချက်နဲ့ဦးထွန်းနောင်ရဲ့အစ်စ်ခံထွက်ဆိုချက်1948ဇွန်လ4ရက်မှာစုံတော်မင်းကြီးဖြစ်ပါသည်စုံတော်မင်းကြီးမလောကင်ကလေးကရန်ကုန်တောင်ပိုင်းဒုတိယရာဇဝတ်မင်းကြီးဖြစ်ပါသည်ပလိတ်တပိတ်အင်အားမပြခင်အစည်းအဝေးတစ်ခုမြို့တော်ခမ်းမမှာလုပ်သေးလား၎င်းအစည်းအဝေးမှာဦးအောင်ဆန်းကဝမ်မောင်အချောင်းကိုပြောတယ်မဟုတ်လားမှတ်မိပါဂျပန်ခေတ်တုန်းကတခင်ထုံးနဲ့တခင်ပါစိန်တို့ကိုမာဘီကမြင်ထုတ်ပြတယ်မဟုတ်လားသူတို့နှစ်ယောက်မာဘီကထွက်သွားကြတာကိုသိပါတယ်သူတို့ကိုပြင်းနေတယ်ပြေးတယ်မပေးဘူးပြောတတ်ပါဘဘဘမှာစောရံအောင်ဆိုတဲ့လူအချောင်းကိုတိပါသလားစောရံအောင်ကိုထွက်ပြေးမယ်လို့တရနဲ့ပြတ်တက်တာသာတွေ့ပါတယ်ပလိတ်ကဖမ်းတာမဟုတ်ပါပြစ်ခတ်တဲ့အမှုကိုပလိတ်ကစုံစမ်းသေးသလားမသိပါစောရံအောင်ကိုဘသူဖမ်းတယ်လဲသူ့ကိုအရန်ပြည်သူရဲဘော်အထူးပလိတ်ဖွဲ့ကဖမ်းပါတယ်ဘယ်ခံဦးစောရဲ့အိမ်ကိုရှာဖွေပြီးတော့အခြားကောင်းဆောင်များရဲ့အိမ်တွေကိုလည်းရှာဖွေခဲ့သေးတယ်မလားရှာပါတယ်အရှာခံရတဲ့အိမ်ချို့မှာဒေါက်တာဖတ်မော်တခင်ပါစိန်တို့ကောင်းဆောင်တွေရဲ့အိမ်ချို့ဖြစ်ပါတယ်အရှိမိုင်းရာဇဝတ်ဝန်အော်ဖရေးကိုလည်းပြုံနဲ့ပြတ်တက်တာသိပါသလားသိပါတယ်ထိုအခါတုန်းကကျွန်တော်တောင်းကုန်မှရှိပါတယ်ပထမတရားခံဦးစောကို1946ခုနှစ်စက်တင်ဘာလတုန်းကတရက်နဲ့ပြစ်ခံခဲ့ရတာသိပါသလားသိပါတယ်ဗိုလ်ချုပ်တို့အလုတ်ကြံခံရမှုဖြစ်ပွားပြီးနောက်အားလုံးလူ800ခန့်အဖမ်းခံရတယ်မဟုတ်လား800ခန့်ရှိပါတယ်ဖတ်ဆပါလအဖွဲ့ချုပ်မှာဗိုလ်ချုပ်ကခေါင်းဆောင်ဟုတ်လားမဟုတ်လားဟုတ်ပါတယ်အထက်ပါသတင်းစာမှတ်တမ်းဟောင်းတပိုင်းတစ်စောက်ကိုဖတ်ရှုခွင့်ရတဲ့အခါမှာတော့သိရှိထားတဲ့အချက်လက်တွေကိုအများပြည်သူကသိရှိရန်အတွက်လက်ကမ်းစင်တင်ပြသင့်ပြီဆိုတဲ့ဆုံးဖြတ်ချက်ကိုချပြခဲ့ပါတယ်